Daily Square Channel ကနေအားလုံးကိုပြန်လည်ကြိုဆိုလိုက်ပါတယ်။ခုတင်ဆက်ပေးသွားမယ့်သတင်းကြောင်းရာတွေကတော့ရန်ကုန်ပြည်ညာတက္ကသိုလ်တွင်စစ်တပ်ကတပ်ဆွဲရန်ပြင်ဆင်နေပြီးကျောင်းဝင်းတွင်ရှိစီရီယံဝန်ထမ်းလိုင်းငန်းများနဲ့ပစ္စည်းများကိုဖျက်ဆီးဆွဲတဲ့ကြောင်းရာနဲ့အတူနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ရန်ကုန်ပြည်ညာတက္ကသိုလ်တွင်အကြံဖက်စစ်တပ်ကတပ်ဆွဲရန်ပြင်ဆင်နေပြီးကျောင်းဝင်းတွင်ရှိစီရီယံလိုင်းငန်းများနဲ့ပစ္စည်းများကိုဖျက်ဆီးခဲ့ကြောင်းရန်ကုန်ပြည်ညာတက္ကသိုလ်သတင်းမြစ်ကပြောဆိုသည်။ဒီဇင်ဘာလ6ရက်နေ့9ရက်နေ့တွင်အကြံဖက်စကောင်စီတက်ကဒါဘက်ကပ်ကားတစီအယတားကားတစီဖြင့်ရန်ကုန်ဤပညာတက္ကသိုလ်ရောက်ရှိလာပြီးအားကစားရုံဤ၌မြေနေရာဆက်စည်းမှုများဆောင်ရွက်ခဲ့ပြီးတက်ဆွဲရန်ပြင်ဆင်နေကြောင်းသိရှိရသည်အကြံဖက်စတက်ကမြေနေရာလာရောက်တည်ရှိခြင်းမှာရန်ကုန်ဤပညာတက္ကသိုလ်သည်ရန်ကုန်လေးစိတ်နှင့်လုံနီးကပ်ပြီးမြေမျက်နှာတွင်ပင်ရှုမြောင်းများရှိခြင်းကြောင့်ဖြစ်ကြောင်းရန်ကုန်ဤပညာတက္ကသိုလ်တရိန်မြေတူကပြောဆိုသည်ဒီဇင်ဘာလ10ရက်နေ့ကလည်းရန်ကုန်ပြည်ညာတက္ကသိုလ်စီမံခန့်ခွဲရေးကော်မတီကတက္ကသိုလ်ဝင်းတွင်ရှိစီနီယာမွေးနှံအိမ်တော်တွေလိုင်းကမ်းများကိုဖယ်ရှားရန်စာတစောင်ထုတ်ပြန်ခဲ့ကြောင်းရေမိန်စာတွင်အချိန်နှစ်ရက်ပေးမည်ဟုဖော်ပြထားတော်လည်းဒီဇင်ဘာလ2ရက်နေ့ကစတင်ကအဆိုပါဝင်းနှံလိုင်းကမ်းများရှိပစ္စည်းများနဲ့နေအိမ်များကိုဖျက်ဆီးခဲ့ကြကြောင်းသိရသည်အဆိုပါလိုင်းကမ်းများတွင်ဝင်းနှံများနေထိုင်ခြင်းမရှိသည်မှာကြားပြီးဖြစ်ပြီးပစ္စည်းများသာရှိကြောင်းစီရီယံဝင်းနှံများကနန်းစီရီယံဝင်းနှံများကိုကြောက်လန့်တော်ကြောင်းပစ္စည်းများလာရောက်ယူဆောင်ခြင်းမရှိကြောင်းနေအိမ်ရှိပစ္စည်းများကိုဖျက်ဆီးပြီးနောက်တောက်ခတ်သည့်နေမြေဌာနမှနန်းစီရီယံဝန်ထမ်းဝန်ထမ်းကစီရီယံဝန်ထမ်းများကိုတိမ်မောင်းပြောဆိုမှုများပြုလုပ်ခဲ့ကြောင်းသိရသည်။ရင်းဝန်ထမ်းလိုင်ကမ်းများနှင့်နေအိမ်များကိုဖျက်ဆီးခြင်းကိုဒုတိယပါမောက်ခချုပ်ဒေါက်တာလွှမ်းမျိုးထွန်းက UCB တက်ထူ24အင်ဂျင်နီယာဌာနမှပါမောက်ခအောင်လေးတဲ့စစ်အင်ဂျင်နီယာဌာနမှပါမောက်ခဆိုဝဲရင်းနိုင်အင်ဂျင်နီယာဌာနမှဒုတိယပါမောက်ခအာကာထွန်းစီမံဌာနကြီးမှုဆရာမဒေါက်တာတင်းတင်းမှစီမံမှဆန်းဆန်းဦးတို့ကကြီးကျက်လုံဆောင်ခဲ့ခြင်းဖြစ်ကြောင်းသိရသည်။ရင်းဝန်ထမ်းလိုင်ကန်တဲ့နေအိမ်များကိုဖျက်ဆီးပြီးနောက်နန်းစီရီယံဝန်ထမ်းများသည်မင်းမာလပိတ်ဆိုင်တွင်စားတောက်ကြပြီးသူတို့အမေစုဘာများလုပ်ပေးနိုင်လို့လဲဟုရေမိုးလောင်ပြောင်းကအောင်းပွဲခံခဲ့ကြောင်းသိရသည်။ရန်ကုန်ပြည်ညာတက္ကသိုလ်ကို2022ခုနှစ်အခြားဒေသများမှနန်းစီရီယံဝန်ထမ်းအသစ်များပြောင်းလာပြီး၎င်းတို့တွင်တက်ထဲရရှိဟောင်းများလည်းပါဝင်ကြောင်းစီရီယံဝန်ထမ်းများကို၎င်းတို့ Telegram များတွင်တိုင်တန်ချင်းချောက်မှုများပြုလုပ်ခဲ့ကြောင်းရန်ကုန်ပြည်ညာတက္ကသိုလ်လွိုက်ကောတက္ကသိုလ်ကဲ့သို့ဖြစ်မည်ဆိုရင်ကြောင့်လည်း၎င်းတို့၏ Telegram များတွင်ဖော်ပြထားကြောင်းရန်ကုန်ပြည်ညာတက္ကသိုလ်သတင်းမြစ်ကပြောဆိုသည်ဆက်လက်ပြီးမြန်မာစစ်ကောင်စီထံလက်နက်စီစဉ်မှုရတ်တန့်မှုကုလကိုယ်စားလှယ်တောင်းဆိုဆိုတဲ့အကြောင်းအရာကိုတင်ဆက်ပေးပါမယ်မြန်မာနိုင်ငံမှာဖြစ်ပေါ်နေတဲ့စစ်ရေးပဋိပက္ခကြောင့်အန္တရာယ်ကြောက်ရွံ့နေသူတွေရဲ့အသက်တွေကိုကယ်တင်နိုင်ဖို့ဆရာဆွေးမှုတွေနဲ့လူသားမဆန်သောရာဇဝတ်မှုတွေဖြစ်နိုင်ဖို့ရှိတဲ့ကျူးလွန်မှုတွေမှာဆက်ရနာရှင်တွေအသုံးပြုနေတဲ့လက်နက်စီစဉ်မှုကိုရတံမို့လိုရဲလို့ကုလသမဂ္ဂကျွမ်းကျင်သူတို့ကအဖွဲ့ဝင်နိုင်ငံတွေကိုတိုက်တွန်းလိုက်ပါတယ်။ဆက်အနာရှင်တွေစီလက်နက်စီစဉ်မှုကိုရတံချင်းအဖြစ်မြန်မာနိုင်ငံမှာအရေးပါတဲ့အပြောင်းလဲတွေလုပ်နိုင်မယ်လို့မြန်မာနိုင်ငံဆိုင်ရာလူ့အခွင့်အရေးအစီရင်ခံစာရေးသားသော Thomas Andrews ကဒီဇင်ဘာလ6ရက်နေ့မှာပြောကြားခဲ့ပါတယ်။ကျွန်တော်တို့အချင်းဖြုံးလို့မရပါဘူး။ပြီးခဲ့တဲ့ရက်သက်တစ်ပတ်အနေငယ်တွေမှာပဲမြန်မာနိုင်ငံတော်ဝင်မှာပြည်သူ2,000ခွဲကျော်ဦးမိန်မဲဖြစ်ခဲ့ရပါတယ်လို့သူကဆိုပါတယ်။ပဋိပက္ခဖြစ်နေတဲ့လက်နက်ကိုင်ဖွဲ့တွေကိုလည်းအရဲသားတွေကိုမထိခိုက်ဖို့စစ်တုံးပန်းတွေကိုလူသားဆန်စွာဆက်ဆံပြီးစေဝါကူတာမှုပေးဆောင်ဖို့အပါအဝင်နိုင်ငံတကာလူသားချင်းစာနာမှုဆိုင်ရာဥပဒေတွေကိုလိုက်နာဖို့သူကတောင်းဆိုခဲ့ပါတယ်စစ်ကောင်စီဟာအရဲသားတွေကိုတိုက်ခိုက်တာနဲ့လူသားချင်းစာနာထောက်ထားမှုကယ်ဆယ်ရေးလုပ်ငန်းများကိုဟန့်တာတဲ့အနေနဲ့စစ်ရေးရှုံးနိမ့်မှုတွေကိုအမြဲလိုလိုတုံ့ပြန်လေးရှိရလို့လည်းသူကထောက်ပြပါဗျ။အော်တိုဘာလကုန်ပိုင်းကရှမ်းပြည်မြောက်ပိုင်းမှာမြောက်ပိုင်းမဟာမဲတုံးပွဲကစစ်ကောင်စီတပ်စခန်းတွေကိုထိန်းချုပ်နိုင်ခဲ့တယ်လို့အခြားဒေသတွေမှာလည်းတော်လိုင်းရင်အားစုတွေကစီးရီအောင်ဝယ်တွေရရှိခဲ့တယ်လို့တောမန်ဒရူးစ်ကဆိုပါတယ်။အယသအသက်တွေကတင်နိုင်ဖို့ကြိုးစားစာတင်ကြောင်းစေယုံနေတဲ့စစ်ဆောင်စခန်းတွေကိုထိခိုက်စေတဲ့စစ်ကောင်စီရဲ့လေကြောင်းတိုက်ခိုက်မှုကိုရပ်တန့်နိုင်မယ်။လေယာဉ်စီဖြတ်တောက်ဖို့လည်းသူကတောင်းဆိုခဲ့ပါတယ်။ဆလပီစကောင်စီညင်းဆိုနေသောတမမှုကိုအလောင်းပြန်ပို့ပေးမည်ဟု MNDA ပြောဆိုတဲ့အကြောင်းအရာကိုတင်ဆက်ပေးပါမယ်။ရှမ်းပြည်မြောက်ပိုင်း2029ဆက်စည်ရေးမှာစကောင်စီတမမှုတို့ကိုရှင်းလင်းနိုင်ခဲ့သည်ဟု MNDA မှပြောဆိုချက်ကိုစကောင်စီပြောခွင့်ရဗိုလ်ချုပ်ဆောင်မင်းထွန်းကညင်းဆိုနေ၍ MNDA ကတမမှုရုပ်လောင်းကိုပြန်ပို့ပေးမည်ဟုပြောသည်။ရှမ်းပြည်မြောက်ပိုင်းတွင်တာဝန်ထမ်းဆောင်နေသောစကောင်စီစကခါစနစ်မှာတမမှုအောင်စော်လင်းကိုကိုကန်ဒေတာမြောက်ပိုင်းစီရီတွင်ရှင်းလင်းနိုင်ခဲ့သည်ဟု MNDA ကယမနေ့နိုဝင်ဘာလ9ရက်နေ့ကသတင်းထုတ်ပြန်ခဲ့ပြီးစစ်ကောင်စီပြောခွင့်ရဗိုလ်ချုပ်ဆောင်မင်းထွန်းကယနေ့ဒီဇင်ဘာလ10ရက်နေ့မှာညင်းဆိုခဲ့ပါသည်
စစ်စင်ရေးတာဝန်ထမ်းဆောင်နေတဲ့တမမူတယောက်ကိုအသေးအရှိတယ်ဆိုပြီးသတင်းလွှင့်နေတာရှိပါတယ်။သူတို့ပြောနေတဲ့တမမူဆိုတာကရှေ့တန်းမှာစစ်စင်ရေးတာဝန်တွေကိုထမ်းဆောင်နေရရှိကြောင်းပြောကြားလိုပါတယ်ဟုပြောသည်။စစ်ကောင်စီဝါရဖြန့်ဗိုလ်ချုပ်ဆောင်မင်းထွန်းနင်းဆိုပြီးနောက်ပိုင်းနိုင်ပိုင်းကြရင် MNDA ကလည်းအောင်စုံလင်းကြီးရုံလောင်းကိုပြန်ပို့ရန်စီစဉ်နေသည်။ MNDA ပြောရေးဆိုခွင့်ရှိသူကမိမိတို့ဘက်မှအောင်စုံလင်းရေလောင်းကိုစကားစာထံပြန်ပို့လိုသောဆန္ဒရှိပါသည်။လက်ရှိသက်ဆိုင်ရာဌာနနဲ့ဆက်သွယ်တော့လဲအကြောင်းပြန်ခြင်းမရှိသေးပါဟုကိုကန့်မီဒီယာကတဆင့်ထုတ်ပေါ်ပြောဆိုထားသည်ကိုကန့်ဒေသမြောက်ပိုင်းမော်ထိုက်ချုံကန်ကုံချန်စာတိနေရာရှိစစ်ကောင်စီနှစ်ပေါင်း30နီးပါးတပ်ဆွဲထားခဲ့သောတပ်စခန်းမြောက်ကို MNDA ကတင်ပိုက်လိုက်သည်ထို့သို့တင်ပိုက်ရရှိပြီးနောက်စစ်ကောင်စီဘက်မှအထွန်းချန်တပ်ဖွဲ့ဝင်များထွက်ပြေးကာထွက်ပြေးသွားသူများကိုပြန်လည်လိုက်လံရှင်းလင်းရာတွင်ဒီဇင်ဘာလ6ရက်နေ့စကားခါစနစ်မှတမမူအောင်စော်လေးလဲပါဝင်တည်ဆောင်းခဲ့ခြင်းဖြစ်သည်ဟုတပ်ပုံနဲ့တကွာ MNDA ကထုတ်ပြန်ပြောဆိုထားသည်စစ်ကောင်စီတမမူအောင်စော်လေးအောင်ရှင်းလင်းနိုင်ခဲ့သည်ကိုတပ်ပုံဝန်ထမ်းကန်နေတကွာ MNDA မှထုတ်ပြန်ပြောဆိုနေတော့လဲစစ်ကောင်စီဘက်ကညှင်းဆိုနေစေဖြစ်သည် MNDA ထုတ်ပြန်သောအောင်စော်လေး၏ဝန်ထမ်းကပ်ပြားတွင်ရာထူးကတည်ရင်မှုဖြစ်ပြီးအဆင့်အမီမှဒုတိယဗိုလ်မှူးကြီးအောင်စော်လင်းဟုဖော်ပြထားသည်အောင်စော်လင်းသည်စစ်တပ်ကတူဘိုးလောင်းတင်တန်းအမှတ်စဉ်41ဆင့်ဖြစ်ပြီးကိုပိုင်နံပါတ် G3133ညဖြစ်ကြောင်းနဲ့တက်ဌာနအလုတ်ကိုင်းမှာခမရ314ကျိုင်းတုံဖြစ်ကြောင်းဝန်ထမ်းကပြားတွင်ဖော်ပြထားသည် MNDA မှမုံကိုပြွာကုန်းကိုပြန်လည်သိမ်းပိုက်ရန်စစ်စင်ရေးဆောင်ရွက်နေချိန်တွင်စစ်ကောင်စီတပ်မမူတယောက်ကိုလည်းချေမုန်းနိုင်ခဲ့ပြီး၎င်းညာဒုတစိမ့်သည်ဗိုလ်မှူးကြီးသို့မဟုတ်ဗိုလ်မှူးချုပ်လားဆိုသည်ကိုအတည်ပြုနိုင်ခြင်းမရှိသေးကြောင်းပြောသည်ထို့ပြင်ပြည်ရသည့်နှစ်ရက်တွင်ရှီရှန်ဒေတာလောက်ဖောက်လုံနေရာတကြောနှင့်ရှီရှန်ဒေတာမာဂျီတီရရင်စကောင်စီစပြေ30ကျော်ကိုလည်းဖမ်းဆီးရရှိထားကြောင်း MNDA ကထုတ်ပြန်ထားသည်ဒီဇင်ဘာလ5ရက်နေ့ကတန်ဖြူစရဲမြို့နယ်တက်ကော့လန်ဝါတကိတ်ရှိအတန်းဖက်စကောင်စီတပ်သားများကိုဒရုန်းသင်တန်းဆင်ရဲပေါ်များလက်တွေ့လေ့ကျင့်ကန်သင်ကန်းစာအဖြစ်ဘုံသီးသုံးလုံးကျဲချတိုက်ခတ်ခဲ့ရာအတန်းဖက်စစ်သား9ဦးသေဆုံးပြီး10ဦးပြင်းထန်ဒဏ်ရာရရှိခဲ့ကြောင်းသိရသည်ရင်းတိုက်ခတ်မှုအတွင်းအတန်းဖက်စကောင်စီတမလက်နက်ကြီး21လုံးကရန်တန်ပြစ်ခတ်တိုက်ခါရာရိတ်တန်ဖြူစီရဲ့လမ်းပိုင်းချိုးနေရာများနဲ့ပြည်သူနေအိမ်တချို့ထိမှန်ပြက်စီရဲ့အကြောင်းသိရှိရသည်ဆလပီဒန်ကိုစီဆိုင်တွင်စီတန်းစီသူကိုစိုင်းမန်နေဂျာနဲ့ဝန်ထမ်းတို့ကဝိုင်းချိုးမှုဖြစ်ပွားဆိုတဲ့အကြောင်းအရာကိုတင်ဆက်ပေးပါမယ်ရန်ကုန်တိုင်းမဟန်းမြို့နယ်ဦးဝေစာရလမ်းပေါ်ရှိဒန်ကိုစီဆိုင်တွင်ဒီဇင်ဘာလ9ရက်နေ့ညပိုင်းကစီလာတန်းစီသူနဲ့စီဆိုင်မန်နေဂျာတို့ခိုက်ရန်ဖြစ်ပွားခဲ့ကြောင်းသတင်းရရှိသည်တော်လိုင်းပန်းချန်ရှိရှိဦးဝေစာရလမ်းပေါ်ကတန်ကိုစီဆိုင်မှာည7နာရီခန့်တွင်စီလာတန်းစီသူနှင့်ဆိုင်မန်နေဂျာတို့စကားများရာကနေတဆင့်ခိုက်ရန်ဖြစ်ပွားခဲ့ရမှာဆိုင်ဝန်ထမ်းများကဝိုင်းထုတ်ခဲ့ခြင်းဖြစ်ကြောင်းဒေသခံတန်းစီသူများကသိရသည်ရုပ်သံဖိုင်တက်လာမှသိရပါအဲ့ဒီနားမှာရန်ဖြစ်တယ်ပဲသိလာတာကျွန်တော်တို့ကဒီဘက်ဟိုဘက်အချမ်းမှာစောင့်နေတာဆိုတော့ဘာရဖြစ်လဲဆိုတာတော့မသိလိုက်ဘူးရန်ဖြစ်တာတော့ဟုတ်တယ်ဟုအငှားရင်မောင်းနေသူတို့ကပြောသည်လူမှုကွန်ရက်ပေါ်ပြန့်နှံ့လာသည့်ဗီဒီယိုဖိုင်တွင်အမျိုးသားနှုတ်စတင်ခိုက်ရန်ဖြစ်ပွားပြီးနောက်ဒန်ကိုစီဆိုင်ယူနီဖောင်းဝယ်အမျိုးသားနှုတ်မှဝိုင်းဝန်းထိုးနှက်မှုများပြုလုပ်ခဲ့ကြောင်းတွေ့ရှိရသည်ခိုက်ရန်ဖြစ်ပွားချိန်တွင်အနီးနောက်ရှိ73စီတန်းစီသူများဝိုင်းဝန်းဖြန့်ဖြေးပေးမှုကြောင့်ရန်ပွဲမှာမိနစ်ပိုင်းတွင်ပြီးဆုံးသွားခဲ့သလိုထိခိုက်မှုကြီးကြီးမားမားမရှိခဲ့ကြောင်းသိရသည်ဒန်ကိုစီဆိုင်သည်ဦးချစ်ခိုင်ပိုင်ဆိုင်သည့် Eden Group လောက်ရှိကုမ္ပဏီတစ်ခုဖြစ်ပြီးဦးချစ်ခိုင်ကိုစက်ကောင်စီတပ်ကဧပြီလ25ရက်နေ့ကအဂရိလိုက်စာမှုဆွဆွဲချက်ဖြင့်ဖမ်းဆီးခဲ့သည်ရန်ကုန်ပြည်တော်နှင့်မန္တလေးမြို့ကြီးများတွင်ဒီဇင်ဘာလ5ရက်မှစတင်ပြီး73စီပြက်လက်မှုများဖြစ်ပေါ်လာနေပြီးနောက်ပိုင်း73စီဆိုင်များတွင်73စီတန်းစီဆောင်ရွက်မှုများဖြစ်ပေါ်နေကြောင်းဒေသခံများထံမှသိရှိရသည်ဆလပီရွှေပြည်သားမြို့နယ်ရှိနန်းစီရံဝန်ထမ်းများအလင်းဝင်ကြရန်တိုက်တွန်းဆွဲကြောင်းရောက်ကိုတင်ဆက်ပေးပါမယ်ရန်ကုန်တိုင်းရွှေပြည်သားမြို့နယ်တွင်ရှိနန်းစီရံဝန်ထမ်းများနှင့်စက်ကောင်စီလက်အောက်ခံအောက်ချုပ်ရေးမှုများအလင်းဝင်ကြရန်ရင်းမြို့နယ်ပြည်သူ့ကောက်ွယ်ရေးအဖွဲ့ကဒီဇင်ဘာလ9ရက်ကတည်ပြီးထုတ်ပြန်သည့်လက်ရှိချိန်တွင်မြို့သားညီညွတ်ရေးဆိုရာပြည်သူ့ကောက်ွယ်ရေးတမတော်နှင့်တိုင်းရင်းသားတမတော်များကဆက်အာဏာရှင်ပြုတ်ကျရေးနှင့်အာဏာရှင်စနစ်အဆုံးသတ်ရေးအတွက်နိုင်ငံအနှံ့ထိုးစစ်ဆင်မှုများရှိပြီးမြို့သိမ်းတိုက်ပွဲများဆင်နွှဲနေသောကြောင့်စစ်ကောင်စီလက်အောက်ခံဝန်ထမ်းများကလက်နက်ချညှပ်ခံမှုများရှိနေသည်ထို့ပြင်စစ်ကောင်စီလက်အောက်တွင်တာဝန်ထမ်းဆောင်နေသောနန်းစီဒီအမ်များနှင့်ရက်ကွက်အုပ်ချုပ်ရေးမှုများကိုအမျိုးသားညီညွတ်ရေးဆိုရာ၏အကြမ်းဖက်ဥပဒေဖြင့်အရေးယူဆောင်ရွက်မှုများရှိသောကြောင့်ရွှေပြည်သားမြို့နယ်မှာစစ်ကောင်စီလက်အောက်တွင်အလုပ်လုပ်နေသူများ၎င်းတို့ထံဆက်၍ကြိုတင်လင်းဝင်ကြရန်ရွှေပြည်သားမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ကတည်ပေးသည့်ကြိုတင်လင်းဝင်ရောက်ထားခြင်းမရှိသည့်နန်းစီရံဝန်ထမ်းများနှင့်ရက်ကွက်ခြေရွာအုပ်ချုပ်ရေးမှုများအနေဖြင့်
ရှိပြည်သားမျိုးနယ်ပြည်သူ့အချုပ်အခြာဖွဲ့၏အကောက်အကွယ်ကိုရရှိနိုင်ပြီးမဟုတ်ပဲစီဒီအမ်ဝါရရလကောင်ကျန်းဖက်မှုတိုက်ဖျက်ရေးဥပဒေရလကောင်ပြင်းထန်စွာအရေးယူခြင်းခံရမည်ဖြစ်ကြောင်းတိပေးကြေညာလိုက်ပါသည်ဟုယင်းဖွဲ့ကထုတ်ပြန်ထားသည်အပင်းနောက်စစ်မှုအတွက်ကျေးဇူးတင်ပါတယ်ရှင်